crime ရဲ့ COVID-19 နောက်ထပ် update တစ်ခုကနေပြီးတော့ကြိုဆိုလိုက်ပါတယ်။ United States မှာဆိုလို့ရှိရင်တော့ COVID-19 daily new cases တွေဟာတဖြည်းဖြည်းကျလာပေမဲ့လို့နေ့စဉ်တည်ဆုံမှုအသစ်တွေကတော့မကျသေးပါဘူး။ဒါပေမဲ့နေ့ရက်သဘောမှာတော့ရှိနေပါတယ်။ခြားနိုင်ငံတွေကိုကြည့်ကြရမယ်ဆိုလို့ရှိရင်တော့ဒါ Brazil နိုင်ငံမှာ daily new cases တွေကအမြင့်ဆုံးအခြေအနေမှာရှိနေပါတယ်။ daily new deaths ကလည်းထို့အတူပါပဲ။အိန္ဒိယနိုင်ငံလည်းဒီလိုပါပဲ။စုစုပေါင်း case တွေကဒါရှော့တက်လာနေပါတယ်။ daily new deaths တွေကပါပဲ။အီရန်နိုင်ငံက case တွေကတော့လွန်ခဲ့တဲ့တစ်လလောက်တုန်းကအမြင့်ဆုံးကိုရောက်ရှိခဲ့ပြီးတော့နေ့စဉ် case အသစ်1000လောက်မှတက်နေပါတယ်။သေဆုံးမှုတွေကလည်းထို့အတူပါပဲ။ဆောင်းနာစီဟိုက်ဒရိုသာမယ်သီရပီအကြောင်းတော့ကပြောခဲ့တဲ့ဖင်လန်နိုင်ငံအကြောင်းကိုကြည့်ရမယ်ဆိုလို့ရှိရင်တော့ daily new cases တွေကတော့ကျလာပါပြီ။ဆွီဒင်နိုင်ငံရဲ့ case တွေကတော့တမတ်သေးကျလာတာတော့မရှိသေးပါဘူး။အရင်တုန်းကဗီဒီယိုတွေမှာကိုရိုနာဗိုင်းရပ်စ်ရဲ့ဖြစ်နိုင်ခြေ target ဟာ endothelial system တွေဖြစ်နိုင်တဲ့အလားအလာရှိကြောင်းကိုကျွန်တော်ပြောခဲ့ပါတယ်။အဲ့ဒါဘယ်လိုမျိုးပုံစံနဲ့ကျွန်တော်ပြောပြချင်ပါတယ်။ဒါဟာသွေးလွှတ်ကြောတစ်ခုရဲ့လူမှန်မှာဖြူအောင်နေရာကတော့သွေးနည်းဥတွေနဲ့သွေးတွေသွားနေတဲ့နေရာပါ။ဒီ endothelial lining တွေဟာဒီသွေးလွှတ်ကြောနံရံတွေကိုတောင်းဆအောင်ကာရံထားပြီးတော့သူတို့တွေကအလွန်ပါးလွှာတဲ့ cell လေးတွေဖြစ်ကြပါတယ်။အရာအလုံးကိုသူတို့ကနေပြော့ထိန်းချုပ်ထားပါတယ်။တကယ်လို့သူတို့ inflammation ရတဲ့အခါမှာတည်ကြတဲ့အရာတွေကိုဖြစ်ပေါ်စေပါတယ်။အဲ့ဒီအရာအကြောင်းကိုခုပြောပြမှာဖြစ်ပါတယ်ကျွန်တော်ခု research တွေအများကြီးလေးလုပ်ပြီးတော့ articles တွေလည်းရှာကြည့်ပြီးတဲ့အခါမှာ SARS-CoV-2 ဟာလူကိုကူးတဲ့အခါမှာဘာတွေဖြစ်လာလဲဆိုတာရုပ်လုံးအကုန်ပေါ်သေးပေမဲ့အကြမ်းပြင်းပုံတော့ပေါ်ကစားပြုတ်လာပြီးဖြစ်ပါတယ်လူပေါင်းများစွာဟာလည်းကူးစက်ခံခဲ့ရပြီးလူပေါင်းများစွာဟာလည်းဒီရောဂါနဲ့တည်ခဲ့ရပြီးဖြစ်ပါတယ်တင်တဲ့လူမှုအဖွဲ့အစည်းဟာကျွန်တော်တို့မြင်နေရတဲ့အရာကိုဘာလို့မြင်နေရလဲဘာဖြစ်လို့ ventilators တွေဟာကျွန်တော်တို့ထင်ထားသလိုသူတို့လုံနိုင်မယ်လို့ထင်ထားတာကိုမလုံနိုင်တာပြီးတော့ဘာဖြစ်လို့တမားတော်တွေဟာအမြင့်ပေပေါင်းများစွာမှာရောက်နေတဲ့လူတွေလိုမျိုးဖြစ်နေတဲ့လူနာတွေကိုကြည့်နေရလဲဆိုတာ non compliant lens တွေတော်တော်ဆိုးဆိုးရှိနေမယ်လို့မျှော်လင့်ထားတဲ့အချိန်မှာဘာဖြစ်လို့ very compliant lens တွေရှိနေရလဲဆိုတာပြီးတော့ဘာလို့အချို့ငယ်ရွယ်တဲ့လူနာတွေဟာလေဖြတ်ကြတွေးခဲမှုတွေဖြစ်ကြလဲဆိုတာဘာဖြစ်လို့အချို့လူနာတွေကြောင့်ပိုကောင်းလာတာ extubation နောက်လုပ်ပြီး ventilator တွေတောင်ဖြုတ်ပြီးကမှ cardiac arrest နဲ့အသက်ပေးလိုက်ရတာတွေဆေးရုံကနေဆင်းခွင့်ရပြီးကမှအခြေအနေရန်ဆိုပြီးပြန်ရောက်လာတာတွေအတွက်ဖြစ်နိုင်တဲ့ရှင်းပြချက်တွေလိုတယ်လို့ထင်ပါတယ်ဖြစ်နိုင်ခြေရှိတဲ့အဖြေကတော့ COVID-19 ဟာ endothelial disease ဖြစ်ပြီးတော့ lungs ကိုခန္ဓာကိုယ်ရဲ့ဝင်ဖို့အသုံးချရဆိုတဲ့အရှင်းပြချက်တွေမှာရှိနေပါတယ်အဆုတ်ထဲမှာဒါယောဂဖြစ်စေရဆိုတာကတော့ငြင်းကြမရှိပါဘူးဒါပေမဲ့ခန္ဓာကိုယ်ရဲ့ရောက်ပြီးရင်တော့အကြီးမားဆုံးပျက်စီးမှုကိုဖြစ်ပေါ်စေတဲ့နေရာကတော့ endothelium ဖြစ်တယ်ဆိုတာပါပဲနောက်လာမယ့်ဗီဒီယိုစီမှာတော့ဒါနဲ့ဆိုင်တဲ့ peer review journal articles တွေ research တွေအကြောင်းကိုရှင်းပြသွားမှာပါဒါပေမဲ့ကျွန်တော်တို့အခုပြောမယ့်အကြောင်းအရာကိုနားလည်နိုင်ဖို့အတွက်ကတော့ oxidative stress ဆိုတဲ့ဘာသာစကားနဲ့ပြောသွားမှာဖြစ်ပါတယ်အဲ့ဒါကိုအပြည့်အဝနားလည်ဖို့အတွက်ဆိုလို့ရှိရင်တော့အစည်းအကြောင်းပြန်သွားပြီး basic things တွေကို refresh လုပ်ကြည့်ရအောင်ဒီမှာပြောမှာက metabolism နဲ့ oxidation တွေနောက် energy production နဲ့ဆိုင်တဲ့ basic ideas တွေနောက် plain biochemistry တွေအကြောင်းကိုပြန်ပြောမှာမလို့ကျွန်တော်ကိုကျေးဇူးပြုပြီးသိခံပေးကြပါအောင်ပထမဆုံးပြောမယ့်အကြောင်းအရာကတော့ cell ရဲ့ battery တွေအကြောင်းဖြစ်ပါတယ်သူတို့ကို mitochondria လို့ခေါ်ပါတယ်သူတို့တွေက cell ထဲမှာနေပြီးတော့ energy ထုတ်ပေးတယ်သူတို့မှာသူတို့ကိုယ်ပိုင် mitochondrial DNA ဆိုတာရှိပါတယ်ပြီးရင်ကျွန်တော်တို့အဲဒီအကြောင်းပြောကြမယ်အခု mitochondria တွေမှာ matrix ဆိုတာအလေကနေရာလွတ်လိုဟာမျိုးကိုသိထားမိကြလားမသိပြီးတော့အစွန်းတွေပတ်လဲမှာလေနေရာလွတ်တွေရှိသေးတယ်အဲ့ဒါကိုကြတော့ intermembrane space လို့ခေါ်ပါတယ် membrane တစ်ခုကြားမှာရှိလို့အဲ့လိုခေါ်လိုက်တာပါဒါလည်းပြင်ရေးကြည့်လာမှာပါအဲ့ဒါကိုနားလေလွယ်အောင်လို့ဒီပုံလေးဆွဲပြရမယ်ဆိုလို့ရှင်တော့အလေကောင်မှာ matrix ရှိနေမယ်အပြင်မှာတော့ကာယံထားတဲ့ intermembrane space ပတ်လဲရှိနေမယ်အစာစားမယ်ဆိုလို့ရှင်တကယ်တော့အုပ်စုသုံးစုပဲအဓိကရေးပါလိဘာလဲဆိုလို့ရှိရင် carbs ရယ် fats ရယ် protein ရယ်ပေါ့အဲဒီကနေမှ2 carbon units အဖြစ်ဖြုတ်ခွဲလိုက်မယ်ဆိုလို့ရှိရင် oxidine CoA ကနေပြီးတော့ Krebs cycle တွေဝင်သွားမယ်ဒီမှာအဲ့ဒါကို K ပုံစံ K စဝိုင်းပုံစံနည်းနဲ့မှတ်ထားလိုက်ပါမယ်Krebs cycle တွေကနေမှ electron တွေထွက်လာမယ်အဲ့ဒီ electron တွေဟာ NADH ရဲ့နောက်ပြီးတော့ FADH2 နဲ့ထိုက်တက်ဖြစ်နေမယ်အဲ့ဒီကို reduce လို့လည်းခေါ်ပါတယ်
give up လုပ်ဖို့လွယ်ရင်ကောင်းနေပါဒီမှာပြောတဲ့ reduce ဆိုတာကနေရကိုပြောတာမဟုတ်ဘဲနဲ့ oxidize ရဲ့ဖြောင်းမြန်ကိုပြောတာဖြစ်ပါတယ်အဲ့ဒါဘာလို့ဆိုလိုတာလဲဆိုတော့ဥပမာပြောရမယ်ဆိုလို့ရှိရင်ဒီမှာ A နဲ့ B နဲ့ရှိနေပါတယ် A မှာ electron လေးရှိရဲ့ B ကိုအဲ့ဒီ electron ပေးရဆိုလို့ရှိရင် B ဟာ reduce ဖြစ်သွားမယ် A ကတော့ oxidize ဖြစ်သွားပါတယ်နောက်တစ်မျိုးပြောရမယ်ဆိုလို့ရှိရင်တော့တစ်စုံတစ်ခုဟာ electron ဆုံးရှုံးလို့ရှိရင် oxidize ဖြစ်သွားပြီးတော့ electron ကိုရရှိမယ်ဆိုလို့ရှိရင်တော့ reduced ဖြစ်တယ်လို့ခေါ်ပါတယ်ဘာလို့ဒီနေရာကိုရောက်နေလဲဆိုတာကိုပြန်ရှင်းပြပါမယ်ဒီမှာဆိုလို့ရှိရင်တော့ carbohydrates တွေ fats တွေ proteins တွေအားလုံးဟာခန္ဓာကိုယ်အတွက်လောင်စာဆီတွေပါကားအင်ဂျင်တွေကိုလောင်စာဆီထည့်တဲ့အခါမှာပြန်ရမှာကကားဘိန်းရဲ့ angular momentum ဒါမှမဟုတ် rotational momentum ပါအားကိုအသုံးချပြီးတော့မှ electricity ရဖို့အတွက်သုံးမလားပြီးတော့ဒါမှမဟုတ်တနေရာကနေတနေရာရွေ့ဖို့ဘိန်းလေဖို့အတွက်သုံးမလားဆိုတာကိုဆုံးဖြတ်နိုင်တာပါဒီနေရာမှာကတော့အဲ့လိုမဟုတ်ဘဲနဲ့မတူတဲ့အရာတစ်ခုကိုပြချင်တာပါဘာလဲဆိုလို့ရှိရင်အဆုံးမှာတော့ ATP လို့ခေါ်တဲ့အရာကိုရဖို့ပါပဲATP ဟာ adenosine triphosphate ရဲ့အတူကောက်ပါ adenosine with 3 phosphate molecules ပါဝင်ပါတယ်ခန္ဓာကိုယ်ကနေ energy ရဖို့ဘယ်လိုလုပ်လဲဆိုတော့ phosphate တစ်လုံးကိုဖြုတ်ချလိုက်မယ်ဆိုလို့ရှိရင် energy ရပါတယ်အဲ့ဒီ energy ကိုပြန်ရဖို့ phosphate ပြန်တက်ဖို့ energy များများပြန်သုံးရပါတယ်ပြန်တက်တာကဘယ်သူ့ကိုပြန်တက်တာလဲဆိုလို့ရှိရင် ADP ဆိုတဲ့ကောင်ကိုပြန်တက်တာပါ adenosine diphosphate လို့ခေါ်ပါတယ် ADP ကနေပြီးတော့ ATP အဖြစ်ပြန်ဖြစ်ဖို့ energy ကိုပြန် add လုပ်ရပါတယ် ATP ကနေပြီးတော့ ADP ကိုပြောင်းချင်ရင်တော့ energy ရပါတယ်ဒါခန္ဓာကိုယ်ရဲ့လောင်စာဆီပါပြီးတော့ခန္ဓာကိုယ်ရဲ့ energy ရဲ့ currency ပါခြုံပြောရမယ်ဆိုလို့ရှိရင်တော့ဒီ cell ထဲမှာရှိတဲ့အရာအလုံးက ATP ကိုမူတည်ပြီးတော့အလုပ်လုပ်ကြတာဖြစ်ပါတယ်အဲ့လိုဆိုတော့ carbs တွေ fats တွေ proteins တွေကနေပြီးတော့ ATP ဘယ်လိုရမလဲအဲ့အတွက် mitochondria တွေဟာရှိနေရတာပါ carbs တွေ fats တွေ proteins တွေကိုဖြုတ်ခွဲလို့ရှိရင်2 carbon units ဖြစ်တဲ့အဲ့ကနေမှ Krebs cycle ထဲဝင်တယ်ပြီးတော့ electrons တွေထွက်လာတာပါဒါကပြပြပြီးသားဖြစ်ပါတယ်အခုဒီ electrons တွေဟာဒီ membrane စီကိုသွားကြတယ်ဒီ membrane ထဲမှာက proteins တွေရှိနေပါတယ်အဲ့တော့ Krebs cycle က NADH နဲ့ကိုစားပြုထားတဲ့ electrons တွေဟာ intermembrane space ကိုသွားပြီးတော့ electrons ကို give up လုပ်မှာပါလက်ခံမဲ့ proteins တွေကလည်းရှိနေပြီးသားပါအဲ့လိုဖြစ်သွားတဲ့အခါမှာဘာကိုမြင်နေရလဲတေချာပြောပြလို့ရအောင်လို့နည်းနည်း blow up လုပ်ကြည့်လိုက်မယ်ဒီမှာဆိုလို့ရှိရင်တော့ membrane ရှိနေမယ်နောက်ပြီးတော့ intermembrane space ရှိမယ် electrons ရှိမယ် proteins နဲ့ membrane တွေရှိပါမယ်ဒီကနေပြီးတော့ electron တွေဝင်လာတဲ့အခါမှာဟိုအပေါ်ဆုံးထိကိုဝင်လာမယ် electron reduction scale ထိကိုသွားမယ် electron တွေ give up လုပ်လိုက်တဲ့အခါမှာသူတို့တွေဟာout group ကိုရောက်လာပြီးတော့အဲ့ဒီနေရာမှာ reduction ထပ်လုပ်ပါတယ်အဲ့လို reduction လုပ်နေတဲ့အချိန်မှာပဲ state of reduction ကနေပြီးတော့နောက်ထပ် lower state of reduction ကိုရောက်ပါတယ်အဲ့လို reduction လုပ်နေတဲ့အချိန်မှာပဲ protons တွေကိုဖမ်းပေါက်လုပ်ပါတယ်intermembrane space တွေကို protons တွေဖမ်းပေါက်လုပ်တာပါပြီးသွားရင်နောက်ထပ် species တစ်ခုကိုသွားမယ်ဆောနာက direduction process ထပ်လုပ်မယ်ပို oxidize ဖြစ်တဲ့နေရာကိုထပ်သွားမယ် more protons တွေက pumped into the intermembrane space ကိုရောက်လာမယ် proton တွေဇာတ်တိုက် pump လုပ်နေရင်ကနေပြီးတော့မှ protons တွေဟာ high concentration နဲ့ရှိလာပြီးတော့အဲဒါကြောင့်ပဲ intermembrane space ထဲမှာရှိတဲ့ pH ဟာတော်တော်လေးနည်းလာပါပြီပြီးရင်တော့ဘာဆက်ဖြစ်မလဲဆိုတာကိုကျွန်တော်တို့ဆက်ပြောကြမယ်နောက်ဆုံးမှာဘာဖြစ်လဲဆိုတာကတော့ဒီနေရာကနေ reduce ဖြစ်နေတဲ့ electrons တွေဟာတခြားအရာတွေကိုလည်း reduce ဖြစ်စေရဲ့အကောင်မှာနောက်ဆုံးတော့ oxidize ဖြစ်သွားပြီးတော့ reduce ထပ်လုပ်လို့မရတဲ့အခြေအနေအထိကိုရောက်သွားပါတယ်အခုသူ reduce လုပ်လို့ရနိုင်တဲ့တခုရီတော့အရာကတော့လူခန္ဓာကိုယ်ထဲမှာ oxidize အဖြစ်ဆုံး molecule ဖြစ်ကောင်းဖြစ်နိုင်တဲ့အကောင်မှာအဲ့ဒါပြောရမယ်ဆိုလို့ရှိရင်တော့ oxygen ကိုယ်တိုင်းမှာပဲ oxygen ဟာအဲ့ဒီ electrons ကိုယူပြီးတော့ oxygen ကနေပြီးတော့ H2O water အဖြစ်ပြောင်းလိုက်ပါတယ်ဒီနေရာမှာ oxygen ဟာလူခန္ဓာကိုယ်အတွက်ဘာလို့အလွန်ရေးပါလဲဆိုတာကိုတွေ့ရမှာပါ
ဘာလို့လဲဆိုလို့ရှိရင်တော့ဒီညမှာအောက်ဆီဂျင်မရှိဘူးဆိုလို့ရှိရင် electron လက်ခံနိုင်မှာမဟုတ်လို့ပါပဲတကယ်လို့ဒီညမှာ electron ကိုလက်မခံနိုင်ဘူးဆိုလို့ရှိရင်တော့ traffic accident ဖြစ်တယ်လို့ဖြစ်သွားမယ်အရာတွေအားလုံးကနောက်ကိုပြန်ရောက်သွားမယ်နောက်မှာစုပုံနေမယ်လှုပ်ရှားမှုတွေလည်း electron လှုပ်ရှားမှုတွေလည်းရှိလာတော့မှာမဟုတ်ဘူးတကယ်လို့ electron လှုပ်ရှားမှုတွေလည်းရှိမလာဘူးဆိုလို့ရှိရင်လည်း proton စီက intermembrane space ကိုရောက်လာမှာမဟုတ်တော့ပါဘူးဘာဖြစ်လို့ intermembrane space ထဲမှာ proton စီရှိဖို့အရေးပါလဲဘာဖြစ်လို့လဲဆိုလို့ရှိရင်တော့ intermembrane space ထဲမှာရှိတဲ့ proton စီဟာ proton concentration နည်းနည်းပဲရှိတဲ့ matrix တွေကိုပြန်သွားကြလို့ပါသူတို့က channel တွေကနေပြန်သွားကြတယ်အဲဒီ channel က coupling လုပ်ထားတဲ့အတွက်ကြောင့်မလို့သူတို့ဖြတ်သွားတဲ့အခါမှာ Colorado မြစ်ပေါ်ကဆယ်ကြီးကိုဖြတ်သွားတယ်လို့မျိုးဒါပိုင်းဖြစ်ပေါ်ပြီးတော့ ATP ကနေပြီးတော့ ATP အဖြစ်ကိုပြောင်းပြီးတော့ရရှိပါပြီ။ Okay နောက်ဆုံးတော့ကျွန်တော်တို့ရဲ့ currency ကိုရရှိပါပြီ။ငါတို့တွေက carbs တွေ fats တွေ protein တွေကနေပြီးတော့ ATP ကိုဘယ်လိုသွားလဲဆိုရင်ပြောရမယ်ဆိုရင် carbon units နှစ်ခုအထိကို break down လုပ်လိုက်တယ်ပြီးတော့ Krebs cycle ထဲဝင်တယ် electron တွေရလာတယ်။အဲဒီ electron တွေကမှဒီ electron transport chain နဲ့ကိုဝင်သွားတယ်တဖြည်းဖြည်းနဲ့ oxidize လုပ်လာရနေပြီးတော့ oxygen ကနေ water အထိကိုပြောင်းနိုင်တယ် reduce လုပ်လိုက်တယ်အဲဒီလို electron transport chain လုပ်နေတဲ့ process ထဲမှာပဲ proton တွေက intermembrane space ကိုရောက်လာတယ်နောက်ဆုံး intermembrane space တွေကနေပြီးတော့မှ channel တွေကဝင်လာတဲ့အခါမှာ ATP ကနေပြီးတော့ ATP ကနေ ATP ဆိုတဲ့ energy ကိုကျွန်တော်တို့ရရှိရပါဒီမှာတကယ်လို့ oxygen သာမရှိဘူးဆိုလို့ရှိရင် electron transport chain တွေကနောက်ပြန်သွားပြီးတော့ proton တွေကလည်း intermembrane space ကိုလုံးဝသွားလို့မရဘဲနဲ့ဒီ cascade ကြီးလည်းဖြစ်လာတော့မှာမဟုတ်ပါဘူး ATP လည်းမရှိဘဲနဲ့ cell တွေလည်း energy မရဘဲတည်သွားမှာဖြစ်ပါတယ်ထောက်ပြခြင်းတဲ့အချက်တချို့တော့ရှိပါတယ်။နံပါတ်1အချက်အနေနဲ့တော့တင်ဟာတကယ်လို့ carbs တွေ fats တွေ metabolism တွေကို quick metabolize လုပ်နိုင်တဲ့ဒါရဲ့တစ်ခုကိုစားလိုက်မယ်ဆိုလို့ရှိရင်တဲ့မှာ electron တွေအများကြီးပို့လာမှာပါ။အဲဒီ electron တွေကနေပြီးတော့ electron transport chain တွေကို move လုပ်ဖို့ ready ဖြစ်နေတဲ့ကောင်တွေပါ။တကယ်လို့ဒါ regulated series of metabolism ဖြစ်နေရင်တော့မှ high carb တွေ high fat diet တွေစားလိုက်တာဟာတင့်ကို mitochondria matrix ထဲမှာ electron တွေအများကြီးဖြစ်ပေါ်နေစေမှာပါဒါကြောင့် excessive 5 calorie intake စားရဆိုလို့ရှိရင် carb ပဲဖြစ်ဖြစ် fat ပဲဖြစ်ဖြစ်2 carbon units ကနေ Krebs cycle ထဲဝင်မယ် electron တွေအများကြီးထွက်လာမယ်အဲ electron တွေကမှ electron transport chain တွေကိုရောက်ရှိစေမှာပါနံပါတ်2အချက်ကတော့ oxygen ဟာဘလို့ electron အမျိုးအစားကိုမဆိုလက်ခံဖို့အသင့်ပဲဆိုတာပါelectron transport chain ရဲ့အောက်ဆုံးနေရာက electron ပဲဖြစ်ဖြစ်ဒီလမ်းကြောင်းတစ်ချောင်းမှာရှိရဲ့ဘယ်နေရာမှာရှိတဲ့ electrons တွေပဲဖြစ်ဖြစ်ဘာဖြစ်လို့လဲဆိုလို့ရှိရင်ခန္ဓာကိုယ်ရဲ့တခြား species တွေအားလုံးထပ်ပို့ပြီးတော့ electron ကိုကြိုက်လို့ပါပဲကံကောင်းစွာနဲ့ပဲ NADH နဲ့ FADH2 ပုံစံနဲ့တင်စီထားတဲ့ဒီ electrons တွေဟာfairly highly regulated ဖြစ်ပေမဲ့လို့တစ်ခါတရံမှာ NADH ဒါမှမဟုတ် FADH2 တွေဟာအရင်များနေခဲ့မယ်ဆိုလို့ရှိရင်တော့ direction တွေလွဲသွားနိုင်ပါတယ်ဒီညမှာနောက်ထပ်ပြောဖို့လိုတဲ့အကြောင်းအရာကတော့ဒီညမှာရှိနေတဲ့ oxygen ဟာ electron transport chain ရဲ့ပြင်ပမှာရှိနေတဲ့ electron တွေဟာကံကောင်းအကြောင်းမလားလို့ပဲဖြစ်ဖြစ်တမင်တက်ပဲဖြစ်ဖြစ်ရလာရဆိုလို့ရှိရင်ဘာဖြစ်လဲဆိုတာပါပဲဒီညမှာ super oxide တွေအကြောင်းကိုပြောမှာဖြစ်ပါတယ်ဒါဟာတင်တကယ်နားထောင်ဖို့လိုတဲ့အကြောင်းအရာဖြစ်ပါတယ်အရင်မြန်နေတယ်ဆိုလို့ရှိရင်တော့နေပြီးတော့နားထောင်ပေးပါဘာလို့လဲဆိုတော့ဒီနေရာတကယ်အရေးကြီးလို့ပါပဲဒီညမှာကျွန်တော်တို့ oxygen အကြောင်းကိုပြောကြမှာပါကျွန်တော်တို့ကရှေ့မှာ oxygen ကို final electron acceptor အနေနဲ့ရှိနေတယ်ဆိုတဲ့အကြောင်းပြောခဲ့ကြပါတယ်ဒီမှာကတော့ electron တစ်ခုကိုပေါင်းထည့်လိုက်တဲ့အချိန်တိုင်းမှာဘာကြီးဖြစ်လဲဆိုတာပြတော့မှာဖြစ်ပါတယ်။ oxygen ကို electron ပေါင်းထည့်တဲ့အခါမှာကျွန်တော်တို့က super oxide လို့ခေါ်တဲ့အရာကိုရရှိပါတယ်။အဆက်ကြီးကြီးကိုဒီပေါ်တင်လိုက်မယ်။ electron တစ်လုံးထည့်ထားမှသိအောင်လို့ single electron ထည့်တိုင်းဒီမှာဆိုလို့ရှိရင်ကျွန်တော် radical လို့ပြောတဲ့ဟာလေးဖြစ်လာပါတယ်။ကျွန်တော်တို့ဒီအဆက်ကိုမြင်တဲ့အခါအဲ့ဒါဟာ radical လို့မှတ်ရပါမယ်။ဘာလို့အဲ့လိုဆိုလိုတာလဲဆိုတော့ဒါ very reactive and very dangerous ဖြစ်ပြီးတော့ DNA ကိုလည်းပျက်စီးစေနိုင်တယ်ပြီးတော့ very bad inflammation တွေကိုလည်းဖြစ်စေလိုပါပဲဒါဘာလို့အရေးကြီးတာလဲဆိုတော့တကယ်ကခန္ဓာကိုယ်က radical ဆိုတာကိုသုံးပြီးတော့ bacteria တေအောင်လုပ်လို့ပါပဲအဲ့ဒီအကြောင်းကိုထပ်ပြီးပြောပြပါမယ်အဲ့ဒီ radical ကိုနောက်ထပ် electron တစ်ခုထပ်ပေါင်းမယ်ဆိုလို့ရှိရင်တော့ hydrogen peroxide ရလာပါတယ် hydrogen peroxide ကလည်း bacteria တေစေမှကျွန်တော်တို့သိကြပါတယ်နောက်ထပ် electron ထပ်ပေါင်းထည့်လိုက်မယ်ဆိုလို့ရှိရင်တော့ hydroxy radical ဆိုတဲ့ဟာကိုရရှိပါတယ်အဆက်အကြီးကြီးကိုမြင်အောင်လို့ထည့်ရတာ dangerous species မှန်သိအောင်လို့ပါ
အဲ့ဒါကိုနောက်ထပ် electrons ထပ်ပေါင်းလိုက်မယ်ဆိုလို့ရှိရင်တော့နောက်ဆုံးတော့ H2O water ကိုရရှိပါတယ်ဒီမှာအနေရရှိရဲ့ကောင်တွေကတော့ hydroxy radical နဲ့ superoxide ပါပဲမြင်ရအောင်ဒီပုံမှာနာမည်ရေးပြီးတော့ဖော်ပြပေးပါမယ်ဒီကောင်ကတော့ superoxide ပါဒီကောင်ကတော့ hydroxy radical ဖြစ်ပါတယ်သူတို့တွေဟာတက်ရှိရဲ့အတွက်မကောင်းတဲ့အရာတွေပါတကယ်လို့အသင်္ခဏကိုယ်ရင်းနေရဲ့တစုံတစ်ခုကိုတက်ချင်နေဆိုလို့ရှိရင် cells တွေကဒီကောင်နေနဲ့ neutrophils တွေလို့ cells တွေဖြစ်အောင်လို့ပြုလုပ်မှာပါ neutrophils ထဲမှာဆိုလို့ရှိရင် NADPH oxidase ဆိုတာရှိပါတယ်သူဟာ NADPH ကို oxidize လုပ်တဲ့ enzyme မှာဒီနေရာမှာ ASC နဲ့စုံစမ်းများကို enzyme လို့မှတ်ထားပေးပါသူဟာ NADPH ကို oxidizing လုပ်လိုက်ခြင်းအပြင် O2 ကို superoxide ကနေပြီးတော့ reduce လုပ်လိုက်ပါတယ်ဒီမှာဆိုလို့ရှိရင်တော့ဒီကောင် superoxide နဲ့ hydroxy radical တွေက batch player တွေပါအဲ့လိုကောင်တွေက cells ထဲမှာစုပုံနေပြီဆိုလို့ရှိရင်ခန္ဓာကိုယ်တွေကနေပြီးတော့ဒီကောင်တွေကိုဖယ်ထုတ်ဖို့ defense mechanism ရှိရပါတယ် H2O2 ကလည်း radical ဆုံးမဟုတ်ပေမဲ့ကောင်းတဲ့အရာတော့လည်းမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့တွေကဖြည့်ရှင်းဖို့နည်းလမ်းတွေလိုလာပါပြီခန္ဓာကိုယ်ရဲ့စုပုံနေတဲ့ radical တွေကိုဖြည့်ရှင်းနိုင်မဲ့ one of the enzymes ကတော့ SOD လို့ခေါ်တဲ့ superoxide dismutase ပါပဲသူ့ကိုလည်းနားလည်ဖို့အရေးကြီးပါတယ် superoxide dismutase ဟာ superoxide molecules နှစ်ခုကိုယူပါတယ်ပြီးတော့သူ့ကိုတစ်ခုကို oxygen molecule အဖြစ်ပြောင်းဖြစ်ပါတယ်နောက်တစ်ခုကိုကျတော့ hydrogen peroxide အဖြစ်ပြောင်းဖြစ်ပါတယ်သူ့မှာရှိတဲ့ electron တွေကိုသူ့ဘေးကတခြားကောင်တွေကိုပေးပစ်တာပါတစ်ခုကို oxygen ပြောင်းပြီးတော့နောက်တစ်ခုကို hydrogen peroxide ပြောင်းလိုက်ပြီးတော့ပေါ့ superoxide dismutate ၃မျိုးရှိပါတယ်တစ်မျိုးကတော့ mitochondria တွေမှာနေပါတယ်တစ်မျိုးကတော့ cytosol တွေမှာနေပြီးတော့တစ်မျိုးက extracellular matrix တွေမှာနေပါတယ် superoxide dismutase ကိုစိတ်ဝင်စားစရာကောင်းလောက်အောင်လုပ်တဲ့နေရာမှာလိုအပ်တဲ့ elements တွေဖြစ်တဲ့ metals တွေထဲမှာ zinc ရယ် copper ရယ်နောက်ပြီးတော့ mitochondria ရဲ့ version အတွက် manganese ရယ်ဟာအရေးပါတဲ့အကောင်တွေအနေနဲ့ပါဝင်ပါတယ်သူတို့တွေဟာ superoxide တွေကိုဖယ်ရှားဖို့လုပ်တဲ့နေရာမှာ superoxide dismutase အတွက်အရေးပါတဲ့ elements တွေလို့ပြောလို့ရပါတယ်နောက်တစ်ချက်ကတော့ hydrogen peroxide အကြောင်းကိုကျွန်တော်ပြောပြကြမှာတည်ရယ်ဒီနေရာမှာနောက်ထပ်အရေးပါတဲ့ enzyme တစ်ခုကတော့ glutathione peroxidase လို့ခေါ်တဲ့ GSHPX လို့အတူကောက်သုံးတဲ့ကောင်ပါ hydrogen peroxide ကသူ့စီမှာရှိတဲ့ electron တစ်ခုကို H2O ကိုပေးခြင်းအပြင် reduce လုပ်လိုက်ပါတယ်။အဲ့ဒီမှာ water က electrons နှစ်ခုကိုရရှိပါတယ်။ glutathione က form နှစ်ခုအနေနဲ့ရှိနေနိုင်ပါတယ်။ oxidized form နဲ့ reduced form မှာ reduced form မှာဆိုလို့ရှိရင်တော့ two equivalents of glutathione ရဲ့ပြီးတော့ sulfur အုပ်စုနဲ့ပေါင်းထားတဲ့ hydrogen တစ်လုံးရှိနေပါတယ်။ oxidized ဖြစ်တဲ့ form မှာဆိုလို့ရှိရင်တော့ GSSG ဆိုပြီးတော့ဖြစ်သွားပါလိမ့်မယ်။အဲ့မှာ disulfide bond လို့ခေါ်တဲ့ဟာလေးရပါတယ်။ဒီနေရာမှာ redox reaction ဖြစ်ပေါ်ပါတယ်။ reduced form ကနေပြီးတော့ဒီနေရာကိုလာပြီးတော့ glutathione peroxidase ကနေ electron နှစ်ခုကို hydrogen peroxide ကိုပေးလိုက်ပြီးတော့ဒီနေရာကနေပြီးတော့ထပ်ပြီးတော့ပြောင်းလိုက်တဲ့အခါမှာ harmless water အဖြစ်ရပါတယ်။အဲ့နောက်မှာ glutathione system ကို recharge ဘယ်လိုပြန်လုပ်ကြမလဲ။အဲ့တော့ပြန် reduce လုပ်အောင်ပါပေါ့။ဘယ်လို reduce လုပ်မလဲဆိုတော့ two electrons ရှိနေတဲ့ NADPH ကနေပြီးတော့ NADP+ ကိုပြောင်းလိုက်ပါမယ်။အဲ့ဒါကိုဘယ်လိုလုပ်ပေးလဲဆိုတော့ glutathione reductase ဆိုတဲ့ enzyme ကလုပ်ပေးပါတယ်။ဘာလို့ခေါ်လဲဆိုတော့ glutathione ကို reduce လုပ်ပေးလို့ပါ။ဒီမှာဆိုလို့ရှိရင် NADPH ကလာတဲ့ electrons တွေဟာ glutathione ရဲ့ reduced form ဖြစ်တဲ့ 2GSH ကိုတွားကြတယ်။ပြီးရင်တော့ glutathione peroxidase က hydrogen peroxide ကို NAM မရှိတဲ့ H2O အဖြစ်ပြန်ပြီးတော့ reduce လုပ်လိုက်ပါတယ်။နောက်ထပ်သိချင်တဲ့ system တစ်ခုရှိပါသေးတယ်။အဲ့ဒါကတော့ catalase လို့ခေါ်ပါတယ်။ catalase က H2O2 ကိုယူပြီးတော့ H2O အဖြစ်ပြောင်းလိုက်ပါတယ်။ 2 molecules of H2O2 ယူတာဖြစ်ပြီးတော့နောက်တစ်ခုကို oxygen အဖြစ်ပြောင်းလိုက်ပါတယ်။ဒါဟာ peroxisome ရဲ့အကူအညီရှိမှဖြစ်နိုင်တာပါ။သူကလည်း enzyme တစ်မျိုးပါ။သူတို့ဟာ cells တွေထဲမှာရှိတဲ့ organelles တွေလို့လည်းခေါ်ပါတယ်။ပြီးတော့ဒီလိုဖြစ်ဖို့လိုအပ်တဲ့ element ကတော့ iron ပါ။ဆိုတော့ကျွန်တော်အသင်ကိုလုံးဝသိစေချင်တဲ့အရာပါလေကျွန်တော်သိစေချင်တာက superoxide ဟာအလွန်ဆိုးတဲ့ molecule ဖြစ်ပြီးတော့သူဟာပျက်စီးမှုအများပြားကိုဖြစ်စေနိုင်တယ်ဆိုတာပါပဲ
သူဟာ oxidative stress တွေကိုဖြစ်ပေါ်စေပါတယ်အဲ့ခါမှာခန္ဓာကိုယ်ဟာအဲ့ပြဿနာကိုဖြေရှင်းမှုနီလန်းမျိုးစုံကိုသုံးလာရပါတယ်ဒီထက်နီလန်းတွေတကယ်တစ်ခုကတော့ superoxide dismutase ပါသူဟာဇင်းညံခေါ်ပါရ manganese ရဲ့လိုအပ်ပါတယ်ဖယ်ရှားဖို့နောက်ထပ်တစ်နည်းကတော့ glutathione peroxidase ဖြစ်ပါတယ်glutathione peroxidase က hydrogen peroxide ကိုယူပြီးတော့ H2 ပြောင်းပေးတယ်ဒီလိုဒီ system တွေကအလုံးမလုံးဘူးဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ဒီညမှာ superoxide တွေပုံလာမယ်ပြောလို့ရှိရင် oxidative stress တွေပေါ့အဲ့ဒီပုံလာတဲ့အခါမှာယောဂါကြီးစားရတာပေါ့literature ထဲမှာဆိုလို့ရှိရင်ဒီကောင်တွေကိုဘယ်လိုခေါ်သေးလဲဆိုတော့ ROS reactive oxygen species လို့လည်းခေါ်ပါတယ်ဘာလို့လဲဆိုတော့ superoxide တွေ H2O2 တွေ hydroxy radicals တွေကိုပေါင်းပြီးတော့ခေါ်တာဖြစ်လို့ပါသူတို့သုံးကောင်ကိုပေါင်းပြီး ROS လို့ခေါ်ပြီးတော့သူတို့ဟာတကယ်ယောဂဖြစ်စေအရာတွေပါပဲကဲဒါဆိုကျွန်တော်အခုလိန်တည်ထားရဲ့ဘုသူတအတစ်တွေကိုတုံးချပြီးတော့ကျွန်တော်တို့အသိဉာဏ်တွေတိုးလာအောင်လုပ်နိုင်မလားကြည့်ကြတရားပေါ့ဒါကတော့2008ခုနှစ်တုန်းက publish လုပ်ထားတဲ့ article ပါခေါင်းစဉ်ကတော့ angiotensin converting enzyme 2 ဟာ endothelial protection လုပ်ပေးပြီးတော့ atherosclerosis ကို short ချပေးအဆိုအကြောင်းဖြစ်ပါတယ်ဒီညမှာအခု SARS-CoV-2 ရဲ့ target က ACE2 ဖြစ်ပါတယ်ကဲအခုအဲ့ဒီ article ကိုကြည့်ပြီးတော့အဲ့ဒါဟာဖြစ်နိုင်လားမဖြစ်နိုင်ဘူးလားဆိုတာဆက်ကြည့်ကြရပေါ့ဒီ section မှာတော့ ACE2 ဟာ endothelial cells တွေမှာ angiotensin 2 induced ROX production ကို modulate လုပ်ပေးရဆိုတဲ့အကြောင်းကိုပြောထားဖြစ်ပါတယ်ဒါကိုကျွန်တော်2008ခုနှစ်ကလေးကသိခဲ့ကြပါအဲ့ဒါကိုလွယ်ကူရှင်းလင်းအောင်လို့ပုံလေးနဲ့ပြန်ပြောရမယ်ဆိုလို့ရှိရင်ဒီမှာ angiotensin 1.7 ဆိုတဲ့ဟာကိုပြောမှာဖြစ်ပါတယ်သူကနေပြီးတော့ NADPH oxidase ကိုတွားပြီးတော့ပိတ်လိုက်ပါတယ်ဒါပေမဲ့မှတ်ထားရမှာက angiotensin 1.7 ဟာ angiotensin 2 ရဲ့ product ဖြစ်ပြီးတော့အဲ့လိုဖြစ်ဖို့ကိုangiotensin converting enzyme 2 ကနေပြီးတော့ပြောင်းပေးလိုက်တာပါဒါပေမဲ့ SARS-CoV-2 ဟာ ACE2 ကိုဖျက်ဆီးလိုက်ပါတယ်အဲ့ခါမှာမဖြစ်မလဲဆိုတော့ inhibition of inhibition ဆိုပြီးတော့ဖြစ်သွားပါတယ်ပြောမယ်ဆိုလို့ရှိရင် NADPH oxidase ဟာမိုင်ကွန်ခွင့်ရပြီးတော့ဒီ superoxide molecules အစိုးကောင်တွေကိုဖန်တီးပါတော့တယ်ဒီညမှာမေကွန်းဟာတကယ်လို့တစုံတစ်ယောက်ကနှလုံးသွေးကြောယောဂလိုမျိုးစီးကြိုလိုမျိုးအဝါလွန်ယောဂလိုမျိုးယောဂတစ်ခုရှိနေပြီဆိုလို့ရှိရင် superoxide dismutase တွေကအလုံးမလုံးတော့တာပြီးတော့ glutathione peroxidase တွေကအလုံးမလုံးတော့တာဟာဖြစ်နိုင်လားဆိုတာပါပဲပြီးတော့ oxidative stress balance ရဲ့တစ်နေရာနှစ်နေရာလောက်ထိထားပြီးပြီဆိုလို့ရှိရင်အဲ့ဒီခါမှာရုပ်တရက်ကြီး NADPH oxidase ကို in check position မှာထားနေတာ angiotensin 1.7 တခုပဲရှိနေတော့မှာဖြစ်ပါတယ်အဲ့ဒါကမှ COV-2 virus ကနေပြီးတော့ angiotensin 1.7 ထုတ်ပေးရဲ့ ACE ကိုအလဲထိုးလိုက်ပြီဆိုလို့ရှိရင် NADPH oxidase ကလွတ်လွတ်ကျွတ်ကျွတ်ကြီးမင်းမကွင်ရရှိသွားမှာဖြစ်ပါတယ်အဲ့ဒီအချိန်မှာဆိုလို့ရှိရင်တော့ system ထဲမှာ superoxide တွေအစုလိုက်အပြုံလိုက်ကြီးဖြစ်ပေါ်လာပြီးတော့ endothelial damage တွေကိုထပ်ပြီးတော့ဖြစ်စေတော့မှာပါအခုရှင်းပြတဲ့အရာကြီးဟာကျွန်တော်တို့ COVID-19 မှာတွေ့မြင်နေရတဲ့အရာကြီးဖြစ်နေနိုင်ပါတယ်။ဒါကတော့အခြေခံသဘောတရားပါပဲ။ဒါကိုမူတည်ပြီးတော့မှနောက်ပိုင်း update တွေရှင်းပြတဲ့အခါမှာနားလည်လွယ်အောင်ရှင်းပြထားတာပါ။